ယောမင်္ဂလာပါဗျဒီတစ်ခေါက်တော့ကျွန်တော်တို့နေပြီးတော့มาရှိတယ် Safari နဲ့တရိတ်ဆိုင်ဥယျာဉ်ကိုသွားပစ်ခဲ့ပါတယ်ခင်ဗျအဓိကတော့ဘာဖြစ်လို့သွားပစ်လဲဆိုလို့ရှိရင်ဆရာသမားလေးကတစ်ကလေးအုပ်ပေါ့เนาะ giraffe လေးကိုကြည့်ကျင်နေဆိုတဲ့အတွက်ကြောင့်သူ့ကို giraffe လိုက်ပြရအောင်လို့နေပြီးတော့มา Safari ကိုသွားခဲ့တာဖြစ်ပါတယ်ခင်ဗျအဲ့တော့ Safari ကိုအဓိကသွားရင်းနေရနေမှာဖြစ်ချင်တော့ Safari က Giraffe လေးကတကောင်မဲရှိတော့တဲ့အတွက်ကြောင့်ဟိုဘက်ကတရိတ်ဆိုင်အောင်ဘက်ကိုပို့ထားတယ်လို့ပြောပါတယ်အဲ့ဒီအတွက်ကြောင့်ဒီ Safari ရောတရိတ်ဆိုင်ဝင်ရောနှစ်ခုလုံးကိုကျွန်တော်တို့ဒါသွားပြစ်ခဲ့ပါတယ်ခင်ဗျအခုမြင်နေရတော့ဒါ Safari အဝင်လမ်းလေးပေါ့နော်အဲ့မှာ Safari ဝင်လမ်းမှာ Car Parking လေးရှိတယ် Car Parking ရောက်တာနဲ့မြင်မြင်ချင်းမှာတော့အနောက်မှာစင်လေးတွေကိုအရင်ဆုံးတွေ့ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့အဲ့မှာစင်လေးတွေမှာလည်းဓာတ်ပုံရိုက်လို့ရမယ်စင်စာလေးတွေကျွေလို့ရမှာဖြစ်ပါတယ်အမဒီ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 ကဲပြီးတော့ကျွန်တော်တို့ဘယ်လိုသွားမလဲဆိုလို့ရှိရင်တော့ဒါ Safari ထဲဝင်ဖို့အတွက်ပေါ့နော်လက်မှတ်ဝယ်ဖို့လက်မှတ်ဖြတ်တဲ့နေရာကိုကျွန်တော်တို့သွားမှာဖြစ်ပါတယ်ခင်ဗျလမ်းမှာတော့ပိုကီမွန်နဲ့ဓာတ်ပုံရိုက်နေပါတယ်။အင်းဟာယူပါလေ။ရလေအစဉ်ပြေတဲ့ပုံပဲ။ဟုတ်ကဲ့ကို။ရုံနဲ့ပုံလေးကိုတခုနာပေးထုတ်ပေးထား။အင်းကြီးရုံနဲ့ပုံ။ဟုတ်ကဲ့မိသားစုပုံရိုက်လိုက်မိသားပုံပဲထုတ်လိုက်ပြီ။ဘုရားမြင်နေရတဲ့ဟာလေးကတော့ဒါကျွန်တော်တို့ Safari ရဲ့ map ပဲဖြစ်ပါတယ်ခင်ဗျ။ဟာဆရာမလေးကတော့ထုံးစံအတိုင်း giraffe ကိုပဲသူကအရင်စိတ်ဝင်စားပါတယ်။အဲတော့အခုကတော့ Safari ထဲကိုဝင်ဖို့အတွက်ကျွန်တော်တို့ကားပေါ်တက်နေတာဖြစ်ပါတယ်ခင်ဗျ။အဲ့တော့ကျွန်တော်တို့ Safari ရဲ့မှာရှိတဲ့အကောင့်လေးတွေကိုကျွန်တော်တို့အတူတူလိုက်ပြီးတော့ကြည့်ပါအောင်ခင်ဗျ။ခဏမူကြည့်ပြီးအဘွားအမောက်ကြည့်ကြည့်ရတော့အမခဏမူကြည့်ပြီးအဘွားအမောက်ကြည့်ရတာရှိတယ်။ဟုတ်ပြောင်းနေတယ်။ခဏမူကအမောက်ကြည့်ရတာရှိတယ်။ဟုတ်ပါဘူး။ဒီနေ့တည်းရတာအာဖရိကဆံ။အာဖရိကဆံ။ဒီနေ့ကတော့ Discovery မှာပြရမှာပုံလိုက်လို့ကြည့်ရတယ်။တကယ်တော့ဗျာအောက်ဆင်းပြီးတော့လေကျွန်တော်တို့ဒီကြည့်လို့ရတာပေါ့เนาะသူတို့အောက်ဆင်းမလားလို့မေးတဲ့နေရာမှာကျွန်တော်တို့အချိန်သိပ်မရတာဖြစ်တဲ့အတွက်ကြောင့်နေချင်းလည်းပြန်มาဖြစ်တဲ့အတွက်ကြောင့်အောက်မဆင်းတော့ဘူးပေါ့ไรโนรีบายโอมาเลยตัวซินจี้โลยาเลยเปียเนาะเราเราท้องสันไหนคนก็เปียวโลเนาะเฉิงใต้ไม่ชีได้ด้วยจังเนาะก้าบัวนี่เป็นจี้ไปเกเลยบ่เฉิงนี้ยาเลยส่วนเนาะเฉิงไปพี่รอซินพี่รอจี้เนาะปูพี่รอก้าวน่ะบ่ကျွန်တော်တို့ Safari ကိုပြီးွားတဲ့အတွက်ကြောင့် Giraffe ကြည့်ဖို့အတွက် Zoo ကိုသွားပါတယ် Zoo သွားတဲ့အချိန်မှာလည်းကားသမားတခါလဲ Zoo ကိုပို့ပေးပါတယ် Safari ကနေလဲပြီးတော့ Zoo ကားကိုကျွန်တော်တို့ပြောင်းစီပြီးတော့ကျွန်တော်တို့ဒါ Zoo တွေကိုဝင်လာဖြစ်ပါတယ်ခင်ဗျပထမဆုံးကတော့ဒါစင်ကြီးပါစင်တွေကိုမြင်ရမှာဖြစ်ပါတယ်
ပြီးွားလို့ရှိရင်တော့ဒါတမင်လေးတွေကိုမြဲမှာဖြစ်ပါတယ်ခင်ဗျာတမင်ကတော့သူကဟို safari လိုပဲသူဝင်းလေးတစ်ခုထဲမှာလွတ်တာပါเนาะအစာလေးတွေကိုလည်းအနီးကန်ကိုယ်တိုင်ကျွေးလို့ရတာဖြစ်ပါတယ်ခင်ဗျာအမတော်ကြီးဖြစ်သွားပါတယ်အမတော်ကြီးပြီးွားတော့သူ့ပြင်တကယ်ပို့ပြီးွားဟုတ်ဘူးဒီလိုပြောင်းလို့ရစ်တော့ပြင်မဲ့သူ့ပြင်ဟုတ်ပြီဒီရင်ကသူ့ကိုခါချအောင်တချင်းမလောက်လဲတချင်းမနှစ်ခါမှသုံးဝင်းတစ်ခါဆောက်ပါတယ်အာရတချင်းမပြီအဲ့ဒီဟိုအနောက်ကောင်လေးကျွလိုက်အနောက်ကောင်အောက်ဆွေးကြီးရတာအဲ့အဲ့ဟုတ်တယ်အချိန်မရှိတော့ဆရာမလေးကတော့ကြောက်လို့ပေါ့နော်မကြွေးဘူးညာချင်းတူခင်ဗျာဘလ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 အလူစားတော့ဆန်အဲ့လိုလေးပေါ့နောက်ဆုံးတင်ပေးကျွန်တော်ကြီးချင်းတော့တော့ရအကောင်လေးကအကုန်ပြည့်တက်လာတာအဲ့အဲ့ချင်းတော့ရရရပါပါမရှိဘူးမာရီကနေအဲ့ဒီချက်တွေကျိုးကျိုးဟောတမန်ကတော့တမင်လေးတွေမြင်ပြီးွားတဲ့အချိန်မှာတော့ဒါဟိုပန်ဒါလေးလားပန်ဒါလေးပေါ့နော်ပန်ဒါလေးကိုမြင်ရပါတယ်ခင်ဗျာဟာကိုရီးယားကနေပူတာသူတို့ကတော့ aircon နဲ့ဇိမ်းနဲ့နှက်လို့ရပါတယ်အေးကြိုက်တဲ့ကောင်လေးတွေဆိုတော့လေဒီ aircon လေးရင်းနေရတာနေရတာပေါ့နော်အချိန်ရမယ်ဆိုရင်တော့မှဆရာသမားလေးစိတ်ကြိုက် playground လေးတွေလည်းဆော့လို့ရပါတယ်။ဒါပေမဲ့ကားငှားပြီးတော့သွားတာဖြစ်တော့ကားကတော့မရက်ပြေးတော့ဘူးပေါ့နော်။မရက်ပြေးတော့ပဲနဲ့ဒါသူ့ရဲ့သွားစရာရှိတဲ့လမ်းကြောင်းအတိုင်းပဲသွားပါတယ်ခင်ဗျ။အခုမြင်နေရတော့အားလုံး lion ပဲဖြစ်ပါတယ်။အစာတွေပါကြီးကျွေးကျင်နဲ့ကျွေးလို့ရပြီ။ကိုယ်တိုင်ကျွေးလို့ရတယ်။အစာအသားတုံးကိုပေါ့နော်အဲ့လိုပေါ့ဒါဒုံးနေပြီပါပဲဖြစ်ပြေနော်အဲ့လိုမျိုးသူတို့လုပ်ပေးတယ်ဗျ။အဲ့ဒါကိုယ်တိုင်ကျွေးလို့ရပါတယ်။ဒီနေရာကတော့ဆံမာလေးအကြိုက်ဆုံးပေါ့နော်။သူမြင်ကျင်တဲ့ giraffe ကိုသူမြင်ခဲ့ရပါတယ်ခင်ဗျ။ကျွန်တော်အစားပြောခဲ့သလိုပဲ giraffe လေးကတကောင်နဲ့ရှိနေတာဒီဇူးထဲမှာရောက်နေတာပေါ့နော်။ပြီးတော့နည်းနည်းလေးတော့လှမ်းတော့လှမ်းသွားတာဗျာ။အဲ့လိုမျိုးပေါ့ဒီတအရန်အနီးကပ်ကြီးတော့မမြင်ရဘူးပေါ့နော်။အဲ့ giraffe လေးရဲ့အရှိရာထဲမှာဆိုလို့ရှိရင်ဒါမြင်ကြလေးလည်းရှိပါတယ်။တကောင်တော့တပိုက်ကောင်လေးတွေပါเนาะအဲ့မှာတပိုက်ကောင်ခုလိုခုံရတယ်တပိုက်ကောင်ဘယ်လိုသွားလဲဆိုအဲ့လိုသွားပါတယ်ဆိုခုံရပါတယ်ခင်ဗျာဒါတပိုက်ကောင်လေးတွေမြင်ရမှာဖြစ်ပါတယ်တပိုက်ကောင်လေးကတော့တခြား activity ဆိုဘာမှမရှိသူကမုတ်စားနေကိုရီကိုအာရုံမရဘူးပေါ့เนาะအဲဒါကတော့ကျွန်တော်ပင်ကွင်းလေးတွေမြင်ရမှာဖြစ်ပါတယ်ပင်ကွင်းခန်းလေးဖြစ်ပါတယ်အဲ့လိုပင်ကွင်းဆိုပါတော့ကျွန်တော်တင်တဲ့ aircon ဖွင့်တဲ့နေရာလေးဆိုတော့ဝင်ကြီးလေးတွေ900လားမသိဘူးထပ်ပေးရတယ်ဗျာတယောက်ကိုပေါ့လေအဲ့လိုမျိုးလေးလည်းရှိတယ်ဇူးဝင်ကြီးအပြင်ကိုပေါ့နော်အဲ့တော့ပင်ကွင်းလေးတွေဖြစ်ပါတယ်ခင်ဗျာအခုသွားနေရတော့ဒါငါးပြတိုက်ဖြစ်ပါတယ်နော်ကျွန်တော်ဟိုသူများရဲ့တွေ့တော်မသိပြကျွန်တော်တော့ငါးပြတိုက်ကကိုယ်တော့အကြိုက်ဆုံးပဲပေါ့နော်ငါးလေးတွေလည်းအများကြီးစိတ်ဝင်စားစရာကောင်းတာလေးတွေမြင်ခဲ့ရတာပေါ့နော်အခုမြင်နေရတဲ့ငါးကြီးဆိုလို့ရှိရင်လောကအေးအမကြီးဟိုကင်မရာထဲမှာတော့တေချာမပေါ်ဘူးပေါ့နော်ဒါတော့ငါးပြားလိုက်အတွင်းလေးဖြစ်ပါတယ်ခင်ဗျငါးပြားလိုက်အတွင်းထဲမှာတော့detail လေးတွေကျွန်တော်လျှောက်ကြည့်ပြီးတော့အချိန်လေးနည်းနည်းလေးတော့ပို့ပေးခဲ့ရပို့ပေးခဲ့တာပေါ့နော်အဲ့ဒါဆိုတော့ငါးလေးတွေကမသိဘူးပြကျွန်တော်အနေနဲ့ကျွန်တော်အဲငါးလေးတွေကိုကြိုက်တယ်ငါးလေးတွေစိတ်ဝင်စားတယ
ငါပြတိုင်းကနေပြီးွားတော့ကျွန်တော်တို့ဇူရီယာနေပြီးတော့ပြန်ထွက်ခဲ့ပြီးတော့အိမ်ကိုပြန်ကြပါတယ်ခင်ဗျာအားလုံးပဲ thank you ပါခင်ဗျာ